garum yesi peitalo yaji yame garutan dwe mitani oma be garu yeta chonye lo twaye twame garu twe mya ga ye twe le oma be gido ta oshe mama tyame yati bo gido ta tyame ta mure lo myo se wo sino jere che ye jame gido yeta ta gido yeta gido ta ta mo ke da mo ta ta se wo gido ta ana che le ko mya ta se wo sino jere che ye jame gido yeta ta gido yeta မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဘေးရန်ကြီးရဲ့တွေ့တွေ့ကကင်းဝေးပြီးကိုယ်စိတ်နှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မထထအိဂရာအောင်ပါ။ဒီကနေ့ဩဂုတ်လ16ရက်နေ့ဗုဒ္ဓဘူးတွေအတွက်တင်ဆက်ပေးမယ့်သတင်းတွေကတော့မြို့နယ်တရားရုံးတွေကတရားသူကြီးတွေနဲ့တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတို့တွေ့ဆုံဆွေးနွေးတဲ့သတင်းအကြံဖတ်စစ်ကောင်စီဟာဘာသာတရားတွေကိုအသုံးချပြီးတော့အကြံဖတ်မှုတွေကျူးလွန်နေတာကိုကန့်ကွက်ချဖို့ပြည်ထောင်စုဝန်ကြီးဒေါက်တာဆဆာတိုက်တွန်းလိုက်တဲ့သတင်းအမျိုးသားညီညွတ်ရေးအစိုးရအပြည်ရင်းနဲ့လူဝဲမှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းတိုင်းနဲ့မကွေးတိုင်းကပြည်သူ့လုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းရွေဦးတော်လိုင်းကြီးကာလအတွင်းကြာဆုံးခဲ့ရသူပေါင်း 3,933 ဦးထိရှိနေခဲ့ပြီလို့ AABB ထုတ်ပြန်လိုက်တဲ့သတင်း။စကိုင်းမုံရွာလမ်းမပေါ်ဖျက်ဆီးသွားလာနေတဲ့အကြမ်းဖက်စစ်ရင်တန်းကို PDF တွေက၂ရက်တာမိုင်းဆွဲတိုက်ခိုက်လိုက်တဲ့သတင်းနဲ့ဒီကနေ့အတွက်သပိတ်သတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့မြို့နယ်တရားရုံးတွေကတရားသူကြီးတွေနဲ့တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတို့တွေ့ဆုံဆွေးနွေးတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရမြို့နယ်တရားရုံးတွေကတရားသူကြီးတွေနဲ့တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးတို့ကြားတွေ့ဆုံဆွေးနွေးမှုအစည်းအဝေး17မြင်းဆောင်2023ကိုဩဂုတ်လ13ရက်မနက်10နာရီမှာပြုလုပ်ပါတယ်အစည်းအဝေးမှာပြည်ထောင်စုဝန်ကြီးဦးသိန်းဦးကတရားရေးဝန်ကြီးဌာနကတရားစီရင်ရေးအတွက်တရားရုံးတရားသူကြီးများဥပဒေတာဝန်ခံများအကြီးဦးစီးဌာနဝန်ထမ်းများနဲ့ဝန်ကြီးဌာနများရဲ့လှုပ်ဆောင်ရမယ့်လုပ်ငန်းဆောင်တာတွေကို၃ချောင်းထောက်ပုံစံစနစ်အတိုင်းဆောင်ရွက်နေတာဖြစ်ကြောင်းຫນွေဥတော်လှန်ရေးကာလအတွင်းအချင်းချင်းဖြစ်ပွားနေတဲ့ပြဿနာတွေကိုကင်တွယ်ဖြေရှင်းရမှာတရားရုံးတွေအနေနဲ့မှတ်မှန်ကန်ကန်ဆုံးဖြတ်ဆောင်ရွက်နိုင်ရန်လိုအပ်ကြောင်းရခိုင်ကမတူကွဲပြားခြားနားနေတဲ့ဌာန၃ခုဖြစ်တဲ့တရားရေးဥပဒေအကျဉ်းဦးစီးဌာနများမှာယခုအခါတရားရေးဝန်ကြီးဌာနဟူ၍တူညီတဲ့ဝန်ကြီးဌာနအောက်မှပူးပေါင်းဆောင်ရွက်ရာနှွေဦးတော်လိုင်းရေးကာလအတွင်းမှန်ကန်တဲ့အခင်းအကျင်းပုံစံအနေနဲ့ကောင်းမွန်စွာလှုပ်ဆောင်နေပြီဖြစ်ပါကြောင်းပြောကြားခဲ့ပါတယ်။ဒါ့အပြင်တော်လိုင်းရေးအောင်မြင်သွားတဲ့တိုင်အောင်ယခုလုပ်ငန်းတွေကရပ်တန့်လို့မရဘဲနဲ့ဆက်လက်လှုပ်ဆောင်ရမယ့်အနေအထားဖြစ်ကြောင်းအကျဉ်းထောင်တွေကလည်းတရားရေးဝန်ကြီးဌာနလက်အောက်မှာရှိနေပြီဖြစ်ကြောင်းတရားရေးဝန်ကြီးဌာနအနေနဲ့ရည်မှန်းထားတဲ့အတိုင်း2023ခုနှစ်မှာမြို့နယ်တရားရုံးပေါင်း100ဖွဲ့စည်းသွားဖို့လှုံ့ဆော်နေခြင်းနဲ့နှွေဦးတော်လိုင်းအောင်မြင်မှုလမ်းကြောင်းပေါ်အထောက်အကူပြုနိုင်မှာဖြစ်ကြောင်းပြည်ထောင်စုဝန်ကြီးကထည့်သွင်းဆွေးနွေးခဲ့ပါတယ်။အဲဒီနောက်မှာတက်ရောက်လာကြတဲ့တရားသူကြီးတွေရဲ့မေးမြန်းမှုတွေအပေါ်တာဝန်ရှိသူတွေကအသီးသီးပြန်လည်ဖြေကြားခဲ့ပြီးတော့အစည်းအဝေးဆုံးဖြတ်ချက်တွေနဲ့ရှေ့လုပ်ငန်းစဉ်တွေကိုချမှတ်တာပြုလုပ်ပါတယ်။အစည်းအဝေးကိုတရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးအမြဲတမ်းအတွင်းဝန်ဒေါ်မီအောင်သူဒုတိယအတွင်းဝန်ဦးမင်းအောင်ခိုင်ဒေါ်လင်းထက်ဆန်တရားဥပဒေစိုးမိုးရေးနဲ့အသွင်ကူးပြောင်းရေးကာလတရားမျှတမှုဆိုင်ရာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးတင်ထွန်းသိန်းဂျာကာလာတရားစီရင်ရေးဆိုင်ရာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးရန်ကြီးအောင်တရားစွဲနဲ့အမှုလိုက်ဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးနိုင်မျိုးထွန်းဥပဒေအကြံပေးရေးနဲ့ဥပဒေများစစ်စစ်အကြံပြုရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးအာမန်ညွှန်ကြားရေးမှူးများရုံးအဖွဲ့မှူးများတရားရေးဝန်ကြီးဌာနအကြံပေးပုဂ္ဂိုလ်များဂျာကာလာတရားစီရင်ဆိုင်ရာဦးစီးဌာနကတာဝန်ရှိဝန်ထမ်းများ
မြေပြင်တရားရုံးများမှတရားသူကြီးများဆက်သွယ်ရေးတာဝန်ခံများတက်ရောက်ခဲ့ကြပါသည်ဆလာတက်ဆက်ပြီးမှကတော့အကျံဖတ်စစ်ကောင်စီဟာဘာသာတရားတွေကိုအသုံးချပြီးတော့အကျံဖတ်မှုတွေကျူးလွန်နေတာကိုကန့်ကွက်ကြဖို့ပြည်တော်စုဝင်ကြီးဒေါက်တာဆာဆာတိုက်တွန်းလိုက်တဲ့တဲ့မှာအမုန်းစကားတွေကိုရှုတ်ချဖို့နဲ့ဘာသာရေးအလွဲသုံးစားလုပ်တာတွေကိုကန့်ကွက်ဖို့အမျိုးသားညီညွတ်ရေးအစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝင်ကြီးဌာနပြည်တော်စုဝင်ကြီးဒေါက်တာဆာဆာကဘာသာရေးခေါင်းဆောင်တွေကိုတိုက်တွန်းလိုက်ပါတယ်လွတ်လပ်မှု Federal Democracy နဲ့လူအခွင့်အရေးကိုကာကွယ်ရန် American ပြည်ထောင်စု Chicago မြို့မှာဩဂုတ်လ14ရက်နေ့ကကျင်းပတဲ့ကမ္ဘာဘာသာတရားများညှိလာခံမှာပြောကြားတဲ့မိန့်ခွန်မှာပဲအခုလိုထည့်သွင်းပြောကြားလိုက်တာပါ။ငြိမ်းချမ်းရေးနဲ့လွတ်လပ်ရေးအတွက်စ조사အားထုတ်ပြီးတော့အမုန်းစကားတွေကိုရှုတ်ချဖို့နဲ့ဘာသာရေးကိုအလွဲသုံးစားလုပ်မှုတွေဟာမမှန်ကန်ကြောင်းတက်တီပြဖို့ဘာသာရေးခေါင်းဆောင်တွေရဲ့အရေးကြီးတဲ့တာဝန်ကိုထမ်းဆောင်ကြဖို့မြစ်တာရက်ခံလိုက်ပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ပြည်ထောင်စုဝန်ကြီးဒေါက်တာဆဆာကပြောကြားလိုက်ပါတယ်။ဒါ့အပြင်အကြံဖက်စစ်တပ်ကအာဏာသိမ်းတော်ကိုဗုဒ္ဓဘာသာ၊ခရီးယန်၊ဟိန္ဒူ၊မွတ်စလင်စတဲ့ဘာသာပေါင်းစုံကပုံကိုယ်တွေဟာလက်မခံဘဲနဲ့စီလုံးညီညွတ်စွာကန့်ကွက်ကြကြောင်းကိုလည်းပြည်ထောင်စုဝန်ကြီးကထည့်သွင်းပြောကြားထားပါတယ်အဆိုပါအမေရိကန်နိုင်ငံချီကာဂိုမြို့မှာရှိတဲ့ကမ္ဘာဘာသာတရားများညှိလာခံကိုကုလထွေထွေတွေ့ရမှုချုပ်အန်တိုနီယိုဂူတာရက်စ်အပါအဝင်ဘာသာရေးပေါင်းစုံကခေါင်းဆောင်ကြီးတွေတက်ရောက်ခဲ့ကြတယ်လို့လည်းသိရပါတယ်အခုတခါတင်ဆက်ပေးမှာကအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းတိုင်းနဲ့မကွေးတိုင်းကပြည်သူ့လုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တဲ့မှာအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်သူ့ရဲတပ်ဖွဲ့နဲ့စကိုင်းတိုင်းနဲ့မကွေးတိုင်းကပြည်သူ့လုံခြုံရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေးအမှတ်စဉ်32မြင်းဆောင်2023ကိုဩဂုတ်လ15ရက်နေ့မွန်းလွဲစင်တိုင်းမှာပြုလုပ်ပါတယ်အစည်းအဝေးမှာပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဘက်အတွင်းဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးတော့ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်ကဆက်လက်ဆွေးနွေးခဲ့ပါတယ်။အဲဒီနောက်မှာတက်ရောက်လာကြတဲ့ပြည်သူ့လုံခြုံရေးအဖွဲ့ခေါင်းဆောင်တွေကလုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်နေမှုများဥပဒေဆိုင်ရာသိရှိလိုတဲ့အချက်အလက်များမြေပြင်အခြေအနေအခက်အခဲများအားတင်ပြဆွေးနွေးခဲ့ရာတွဲဘက်အတွင်းဝင်ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်နဲ့သက်ဆိုင်ရာဌာနအကြီးအမှုတွေကဆွေးနွေးတင်ပြချက်တွေကိုရှင်းလင်းပြောကြားခြင်းနဲ့လိုအပ်ချက်များအားညှိနှိုင်းဖြည့်ဆည်းပေးခြင်းများကိုပြုလုပ်ခဲ့ပါတယ်။အစည်းအဝေးကိုအမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွဲဘက်အတွင်းဝင်ပြည်သူ့အုပ်ချုပ်ရေးညွှန်ကြားရေးမှူးချုပ်ပြည်သူ့ရဲတပ်ဖွဲ့ရဲချုပ်နဲ့အရာရှိကြီးများစကိုင်းတိုင်းမကွေးတိုင်းပြည်သူ့လုံခြုံရေးအဖွဲ့မှခေါင်းဆောင်များတက်ရောက်ခဲ့ကြပါတယ်။ဆလာပြီးတော့ຫນွေဥတော်လိုင်းရေးကာလအတွင်းကြောက်ဆောင်ခဲ့ရသူပေါင်း 3,933 ဦးထိရှိနေခဲ့ပြီလို့ AAPP ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အရသာပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာဩဂုတ်လ15ရက်နေ့ထိစည်ရင်းဒီအရကြောက်ဆောင်ခဲ့ရသူပေါင်း 3,933 ဦးထိရှိပြီဖြစ်တယ်လို့နိုင်ငံရေးအကြံအစည်များကုညီဆောက်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။APP ရဲ့စည်ရင်းပြုစချက်ဒီအရာ2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2023ခုနှစ်ဩဂုတ်လ15ရက်နေ့ထိဖမ်းဆီးချုပ်နှောင်ရေးခံထားသူစုစုပေါင်း 19,958 ဦးရှိပြီးတော့အဲ့ဒီအထက်က 9,042 ဦးဟာထောင်ဒဏ်ချမှတ်ခံထားရလို့ဖော်ပြထားပါတယ်။ပြည်ထောင်ချခံသူတွေက105ဦးကတည်ထောင်ချမှတ်ခံထားရပါမျက်ွယ်တည်တံချမှတ်ခြင်းခံထားသူ43ဦးအပါအဝင်119ဦးဟာမျက်ွယ်ပြည်တံချမှတ်ခြင်းခံထားရတယ်လို့ဆိုပါတယ်။အဲဒီစီရင်ဒီအရာတည်တံချမှတ်ခြင်းခံထားသူစုစုပေါင်း148ဦးရှိပြီဖြစ်တယ်လို့လည်းဖော်ပြထားပါတယ်။အာမခံနဲ့လွတ်မြောက်လာသူက24ဦးရှိပြီးတော့ပြန်လည်လွတ်မြောက်လာတဲ့အရေးအတွက်က4509ဦးရှိတယ်လို့ဆိုပါတယ်။အဆိုပါကိန်းဂဏန်းအရေးအတွက်တွေက AAPP ကရရှိထားတဲ့အရေးအတွက်ဖြစ်ပြီးတော့မြေပြင်မှာဖြစ်ပွားနေတဲ့အချက်အလက်နဲ့ကိန်းဂဏန်းအရေးအတွက်တွေကအခုထပ်ပို့ပြီးတော့များပြားနိုင်တယ်လို့ဖော်ပြထားသလိုအချက်အလက်တွေထပ်မံရရှိရင်လည်းဆက်လက်ပြီးတော့ထည့်သွင်းဖော်ပြသွားမယ်လို့ဆိုပါတယ်။အရေးပါအဖွဲ့အစည်းရဲ့ခေါင်းဆောင်တွေ၊အရေးသားတွေ၊တက်ကြွလှုပ်ရှားသူတွေ၊သတင်းသမားတွေ၊ CDN လှုပ်ရှားနေတဲ့ဝန်ထမ်းတွေစတဲ့နေပဲအသီးသီးကဘယ်သူမှမဆိုဖန်စီထိမ့်သိမ့်တရားဆွဲဆိုခြင်းခံထားတာတွေနဲ့ရေဥတော်လိုင်းဤကာလအတွင်းကြောက်ဆုံးသွားသူတွေရဲ့အချက်အလက်တွေကိုသိရှိရင် AAPP ကိုဆက်သွယ်ဖို့လဲဖော်ပြထားပါတယ်။
สกายมุยอัลลามาบอกเพื่อนตัวหลานนี่เด็กจะไปซีนดังโอปีดีเอฟก็ในยามดามายสวยใจใครเลยเด็กตัวเองก็จะเซฟไปบ้างไหมสกายใจสกายมุยอัลลามาบอกเพื่อนตัวหลานนี่เด็กจะไปสกายริโกมูนิวเรเวลูชั่นโฟร์สเนี่ยเป็นตัวเรียนยีนาปูบังจะเข้ากันในยามสังจูไม่สวยใจใครเขาเลยพี่ดูการวิปูบังจะเข้ากันโอ้โหล่ะสลีเนี่ยสกายยืนมาในจริงแค่ไม่สวยใจใครเขาก้าวมาซีเนียร์ไลฟ์บาลาร์เอชแอมเป็ดตัดตาที่แมนทายายาชิเอลูมอนยูเรเวลูชันฟอร์สเอ็มเอ็นอาร์เอฟก้าออกกลับสังเกตยศวันทุกปีไลฟ์บาร์เอมอนยูอาการนี้สกายบักกูทักควาลาร์เอชแอมเป็ดสิก้าชีส่งนักซีโกออกกลับสิ่งชาวเยนี้ยากคนนายเข่งก้าแกมพิอาเซียนี้มาอัตินทาวทาร์เอไม่งาลงเน่สาวจูได้ใครเขียมาเชียนดูตัดตาลีอูอับยี่ทันทายายาชิเกเรลูสวาร์เอไม่ทีมันตัวเร่จะเป็นสิ่งก้าวเลยสลับมองในลูมิอาร์เวเน่สกายประกาศในกรณีการในลายเอาสวยตัวเร่ลูพบยาทาวาเร่ถ้าแบบพิเศษไม่พิบวามีโอโกลาสลีเนี่ยเส้นในสังเกตเนี่ยมาสกายการในมองย้อนไปกูอินอาอับยี่เดียนซาวลาเร่จะเป็นสิ่งก้าวเลี้ยงต้องซีมยาวก้าวเนื้อมือเนี่ยนับไปจูเซียเนี่ยกันพิจารณาจามามาไม่ผู้บังอุปการไม่งาลงเนี่ยสังจูได้แค่เขวาดีเร่สวัสดีค่ะมุมารอเห็นดูตัดตามยาที่ใครทายาญาสวายาชินายเงบิโรติดสูตรที่ใครเสียงกูมีพิมพ์มาเห็นดูเกมองเชนีริจังสละสงสารผู้คัดเขนีเรื่องเปลี่ยวว่าเลยจำเป็นสุดประการเลยเปลี่ยนเลยเห็นแต่พิคมูริชิเงบิโรพิทุกาวีจะพูดกับเชวอริฮะที่ใครจะส่งตัวมาชิเวเน่ก้าวมองสวาสควานายเงเรื่องลุติยาว่าเลยคุณน้องสาวนี่เนี่ยมีมาในงานแต่งงานลูลูตัวเบ็ดเดินเรื่องกูซูซี่เจนเซ่ไปบ้างไหมเช่นมาเป็นอยู่เนี่ยมีเอาเชนจีวารีเอลูลูตัวเบ็ดก็จะแบบสุดจะช่วยสนับยาตัวเบ็ดพิลูปาร์เอสนับยาดอลลันปีตุรีก็ต้องทำมีเพียงดูชีเจพัสวาระมีเพียงสุริสาตากูไกสวีปีโรจะแบบสุดจะช่วยฮิจุยมูริพิลูเขวาร์เอสกายแดงเช่นมาเป็นอยู่เนี่ยออนไลน์ลุยมีช่วยจีตัวเบ็ดสิจังก็จะแบบสุดจะช่วยสนับยาตัวเบ็ดกูพิลูปาร์เอดอลลาร์บีดูรีก็ออนไลน์ลุยมีช่วยจีลูรูตัวเบสเซจังสุดสัตว์ก็ไกลสั่งไปแล้วจำเป็นเสียนาเชไม่เปลี่ยนชีมวยชีเด็กเฮราวังเช่นวิมีแกมบีจีวามยังตัวเบสก็มันที่ก็อุสังไปแล้วจำเป็นเสียจะช่วยดอลลาร์อัตราตัวเบสกูพิลูปาร์เอดอลลาร์บีดูรีก็เช่นวิมีแกมบีจีวามยังตัวเบสก็มันที่อัลลังพัสเซวิงวิพีดาบีดูแบนอาตีสาวสุดสัตว์รีไกลสวยไปแล้วชีเด็กสนับยาเฮราวังเออริได้แจ้งเงินอยู่ในเยทเวียนอาสุริกาเลยจำเป็นเสด็จจะช่วยสนับสนุนเราเช้ามูที่กินมาพิลูปาร์เองตอนนั้นพี่ดูริกาตอนนั้นยิ่งกูเห็นดาวสักกาสามาลงเราเด็กลู่อินอาสิ่งที่อินอาไม่ชีวอุสุเรซาดานิชิดสนับยาเกราบาจากการเอาเงินสักชาวเงินที่ถึงเนี่ยลู่ลู่สนับยาเวทถึงวิ่งกูสุจิตจะไปเกราพิบาร์เองที่สุดในมาเรื่องยศมิสังอามิกาพีวีทีวีมูนาตับก่อนนัชกำตะกายยาจันชาบะมิลมันพังสตุมจิมะวายชิกานิเพะไงชิชาคนนังก่อนนะลิลาตามุดมะวานังไงช่องนันตามุดมะนาชิกาโกดิโมกราซีชิงเกมาควาคังตระรับราลามาบะจูจะทุ่มทุคราคมสานาเรียลำอันยูจีมุงพองคริงมังเดจูสุนัยชิกาดิโมกราซีมิซาลัมชิงเกมอคอคังเจตรารับราลัมซิมซาลามาเมจูจะทุ่มตุคราคมซาวานาเรงานนาอันยูเจมุงพงคิงมังเดจูมาวิ่งขันตังคุณนาออกัสมิซัดชิลลิลมิซัดมิซานเทรทัสุนเลมิซัยได้เจนพียงกุมเชนีลัมชกูคุณนาครัสมวายมิซาตาอาศัยไว้ชิมิกาวนาดิโมกราซีเจ
ตราระบายชิงเกมาควาคังเพลูคราลาราเซลัมเพแต่นี่นะสมชีมงาลังนะชิดเดโลมสัมมสันเทตาครสุมมาวาเซมิวโซชเรชกานียองเพคุงกาโจตากาไองานนะมุงพงคริมังดจูสุนเลมสัยเพียงกุมเชนีลังนาปลางกุมเพใจลังนาดูสัตว์ลายเลียนเชเรียบเรียใช้กุมริกุมเซนลายเลียนเพเต็งมาในเพราชงนามะกาวกรางไงมุงโซมิวโซมิวชานีชินิงโลโลนิงขับกษัตริย์ตัวไอ้ลำเพมาสุนชลอมได้ในจันทร์ก็ชิลีลงช่างกาและบ่าวท่าช่างล้อมไว้ดิโมกรีซีมาซากุมเชนลายเลียนนิงขับมาซานีเพมาท่านนะมาจุดมันหน่วยบินบรูไว้มิวโซมีมาซารับมาแล้วมีนี้เถอะมีมุ่งติงนะมุ่งจริงชาญยงเราชาตากินดุนนะกุมสันไลเลียนกษัตริย์ชมิตนาลัมดิโมกรีซีเจชิงเกมาควาคังอาสมชาลูนาลัมเฟเดรมุงดันโกเดสฮาวานาลัมนิยองอามาจูอาสมทุมชิกุชนาตองาไอเรงานนามุงพงคริมังดจูสุนไลมาเซลัมนาเจลูไอမတန်နာတောင်မတမနိုင်ရှိကောကိုမုံမရှာဖဲဂုံရီဂုံရှန်လိုင်လန်တဲ့ဆန်နတ်တော့ဂုံရှန်ဖြန်လာမလီရှိချမ်းဖဲနနိမီရမန်ကဆတ်တောင်ငါကောဝဲရှိကမုံမရှာဖဲဂုံရီဂုံရှန်လိုင်လန်တဲ့ရေရစ်ဆန်နတ်တော့ငါဂုံရှန်ဖြန်လာမရန်မလီရှိတဲ့ငယ်ဖဲနနိမီနာလမန်ချရမလန်ဖြန်လာနီနင်းခပ်ကဆတ်တောင်လာဆိုင်ငါနာအန်ယူဂျီมุงดิงคูคริงมังเจมชาทอชังจับเจนคอมเมดี้คูนาออกัสชียะดาวชิบราดาไซคูเรออกัสคูทาปินแลมาไดมังครุมมาจันทาเพียงกุมชามรายมลีชีนไงอสักซีครุมมันนาคลาไอมชามรายชีสนิดงายลำนาเจดูไอกุมชามรายเลียนมีมุงดันก่อนนาทุมมาวานาลำเจฟีเจอร์จิโมกรีซีก็เดชาวานาลัมซิมซาไอคุณนะกุมจุนไอลัมนี่ก็มุ่งแต่ชราชกูชาปิมบรูตองาไอลัมนาเจดูกาไอมจุนนะตามดูมันนาชิกาก็นิสาดีแค่ไหนกุมเชียงพงเพนิสาง่ามาแต่มาจังเทดูครากระแสสาวานามาดูปีเดียดนี้เพมุงดิงคูคริงมาอุยมวนสุนชิตตัยชีกานิสาดีแค่ไหนกุมเชียงพงเพนิสามันมาครากระแสสานามาดูปีเดียดเพียงลานี้เพมะกอมะกาคริงมังดับมุงดิงคูคริงมาอุยมวนคูนาปีเดียดดัดรันอุบวงคันนำบัลลคองเพียงลานีเพนุมชะกาสุนัยเจนสุนชลัยมะวาไซมุมชานีมดีชดอยาไอมรังเอแต่นี่ก่อนเพียงพุงไซละจับเพกลอลูไซคูเรแต่ไซละดัดอามจ่อเพียงว่าปลูว่าลำมันนามุมสาเพียงมสาสุมสาลำสกูตาครสุนตัวไอก็นิสาดีแค่ไหนเรกุมชันนิงบัวก็ชี้ยาขัดสมัยลามาเมจ๋อฉันเดชตามราชกุลขัดสักขัดแต่ลามนี้เดลามามูลวยมูลวยอินซาดีแค่ไหนกุมชันพุงเพอินซาง่ามักครากระเซตรานาเรงานนะมุงดิงคูคริมาอุยมุนสุนไลมาไซนิงกำละไงสวยคุณนะปีเดียบเจจิงคัวเพียงพุงนี้ทูอินอาโกเดนนาบุงไงโยชตาลาอุปูชาราชากษัตริย์กษัตริย์สาวารานาเรเพียงลานีคุณนามูเดมสิงชาเพียงมสาลามอมิวมิวคุณนาอักยักไกนิโบชราชาชงล้อมสาวารานาเรลามสุนชล้อมดังอาไอมตุนนาอันเทเทลังอันเทลังไอสนัดอันเทชาดูชานียองโกมุมชานีอาสลูสลัดเทลูดาไอใครเรสนับภายนามุมชานีเพจคริชมากลัวไอไลเลียนทะสองไอลำงาสนาเรเดย์จอนอรอไลเพปีเดียเพียนดับทะ
ငါရဲရယံအဆိုင်ဝိုင်ရှမြစ်ကောင်းနာတဲ့ငါနာမုန်တင်ခုခရင်မောင်စန်ဒါငါအိုင်ဒိုင်ထန်က PDF မုန်လခုံနင်းဂျန်လမန်မပေါ့မဖန်းဖျန်ဝန်ခတ်အကီဆောင်ဖျန်ဝန်ခတ်ပုံလန်နကပါဒရုန်းစနိုက်ပါဂွန်ရိုက်ကလောရှိပရမကမ်သေဖျန်ဆိုင်တဲ့ဂျန်မစင်းမဒန်းဒူခရာဝန်ခန်နီဖဲကြော်ရလူဆိုင်ခုတဲ့ရငါယံတပ်ရန်ဥပဝန်ခန်မဒန်းဖဲပြင်တဲခရာကလောဒါလူဆိုင်ရဲနာလာမမြူးမြူးခုမတီရှိတော့ဂရုမြိုင်ဂျင်ခုဖျန်ဖုန်နီဖဲနာဂျင်ဂျေဂျူဒူမဲဒမ်စန်လဲမဆိုင်မတန်နာတာမဒမနာရှိကာကိုမွရှဝမီရာအပတိုင်ကာစတီဖဲတလိုင်နာကွမ်ရှန်ဖျန်ကောင်ဆယ်တဲ့မတုမခိုင်ဆလန်ဟင်ရီဘန်တီယူဖဲအန်အိုဂျီကိုနာရှပရောကောင်းဝိုင်ငါရှိကာခင်းကောင်းရဲ့ခွန်နင်းရာလတပွဲချလတဝိုင်ပါတီကုံမလိုက်တက္ကစာဝါဆလန်ဟင်ရီဘန်တီယူကိုမွရှဝမီရာအပတိုင်ဒီနေပေတော်လိုက်နာကွန်ရှင်ပြန်ကောင်းစေတဲ့မတွတ်မခိုင်အဲမကြောအန်အိုဂျီကင်ကြောကောနာရှပရောကောင်းအဲငါနာအောက်ကတ်ခူယာရှင်နီတာအန်ဒါဝိုင်ရဲဒေဒိုဒနိုင်လမ်ဖေအောက်ကတ်မဆက်ယာရှင်နီဂလောအဲကင်ကြောကောမဒီဇူဖုံသာကင်ကြောကောမဒီမလုံးနီမိခရုမဲတဲ့ဒိုဒန်ဝါအဲရဲငါနာအန်ဒါဝိုင်ရဲစလောင်ဟင်းရီပန်ချီယူကောခင်းကောင်းရဲ့ရှိကုကောနာခင်းကောင်းရဲ့ခွန်လငယ်တက္ကစာရပ်တော့တမ်လမန်ပါတီကောနာနင်းတောကုမ်ဆာမကမ်ခွန်နာဒီကြောဝိုင်ရေဒင်ရတန်ချာမူးရှွာနီဖက်ဆန်နတ်ငိုင်းကုမ်ရှမ်ဖြန်ဒပ်တဲ့ဇူလိုင်စမရှိနေငယ်ရရှိနေတာမတုမခိုင်လမ်ဂလိုအိုင်ဖဲမူလူအိုင်မကျော်ဒေဇွန်အခက်လာဝအိုင်ရဲလမ်ကျေဒူကအိုင်မတုနာတာမတုမနာရှိကာကိုမကွေးမုန်းတော်ကတာကွမ်ရှန်ဖြန်ဒပ်တဲ့ PDF နီလာဘရန်ကဆပ်ပွဲမဆုမြပင်ဝနာကွမ်ရှန်ဖြန်မကခရဆုမ်လမ်နီငါအင်ငါရှိကာရဲမကွေးမုန်းတော်တရက်ကွာမရေကတာအောက်ကတ်မငါရကောနာစနိတယဒုခရာကွမ်ရှမ်ဖြန်တပ်ချေပြူဇော်တီပုံဖုံတပ်ဖေမြိုင်ပါကာဖဝံပလေပျောက်ကြတပ်နီဝေဩနိုင်မုန်းရှွာမကပုံဖုံတပ်နီကဆတ်ဝိုင်ချာဖြံမကနာမရိုင်ရှိဂျန်စီမတ်အင်ငါနာအန်ယူဂျီအဆိုယာမကောမကခရင်မောင်တပ်ဖြန်ကင်ကြရုံကောနာအောက်ကမစတ်ယာရှင်နီတာအန်ဒါဝိုင်ရင်ကဆက်ပွဲလမန်မုန်းရှွာမကာတပ်မကားကျဲကုရှိမမမဆက်ရှိမမလဆာမမလန်နကပါနီချဲလခုံးစာရဲ့မဆက်ရှိလောင်ရမ်ကပွန်နာဘုံလမ်ခုဒရုံတဲ့ပုံချခတ်ကဆက်တယ်လမ်နီမုန်ငါဝါအဲရင်ဒေရှန်ကမြိုင်ကင်ဝံကတာနာကွန်ရှန်တပ်ချေယူဇော်ချင်းနီတပ်ဂျုံငိုင်းကနီမရေချေအောက်ဂတ်ကူယရှနာခင်းချခုကောနာအောက်ဂတ်စနိဒယဂျပွန်ခင်းစနိဒူခရာမူးရှွာမကာတပ်နီကောနာလတချေဂလိုဒိုင်လန်နကပါနီချေနဆိုင်မဒီရှိလောင်ရမ်ကတ်ကဆတ်ဝိုင်တာကွန်ရှမ်ပြန်လာမရဲလခေါင်စီမန်နာကွန်ရှမ်ပြန်လာလငယ်ချေပြူဇော်တီမန်ဒီခလာခရွမ်ဝိုင်ရေငိုင်မတန်နာတောင်မတွမနာရှိကာကိုကွန်ရှမ်ပြန်ကောင်းဆဲမကောင်းကွန်နီပုန်ဒီရှိရာကောနာမ်ဘရူယံကရောဆောင်ငိုင်ခုအခက်လာဝနာငါနာ KNU တကပါမငါကောနာဒါဝိုင်ရှိကာရဲ KNU ဖပွန်ကင်းဝန်တကပါမငါကင်ဒါကတာနာကွမ်ရှန်ဖျန်ကောင်းဆဲမကောင်းကွန်နီခုနာပုန်ဒီရှိရာကောနာဘရူနာမတူ KNU တကပါမငါကောနာအောက်ဂတ်မဆက်ယာရှိနီတာစတီအကျော်ဒါဝိုင်ရဲကွန်ရှင်ပြန်ကောင်ဆယ်ဥခန်းလဒတ်ဂရင်လူနာမတူမကြည့်ရှိတော်ရာငါအိုင်မကောင်းကွန်နီမရေစလောင်ဒစ်လာဒိုင်နီဖဲပုန်လီရှရာဌာနာပရူနာမတူခင်းကောင်းရဲ့ခုမစုံဇန်နဝါရီ
တငယ်ရရှိနေတာတော့ဒါရရဲ့တင်ဖြန်ကောင်းဆဲမကံကွန်နီကိုရဒုခရာခန်ဆိုင်လမ်ငါအရှာငါကွန်ရှန်နီဖဲအကျူတိုင်ရှင်ငုံနေမကံနီဖဲကလောငါအိုင်လမ်မူလူဝဲငါနာစန်ဒိုင်ရဲငမ်ငါအိုင်မကံတပ်မကံကွန်နီမရေဆလောင်နီခုနာကေအန်ယူတက်ကပါမငါชงนั้นดาวได้เจมเรนขันสายละง่ายยังก็ชงนาทะกราวัยอักยักลาลำนี้กลอมะวานางานนะเกียนยูตะกบะมงาก่อนนะสติจอวายไรงายเกียนยูตะกบะมงาก็กุมเชียนเพียงคำเสดเพนิงขับกษัตริย์ลำนี้ติงยังกลองานนะพับปุ่นกิงวังตะกบะมงากินราชะมุงเพียงกองเสียดับเถะกษัตริย์ลำนี้ชนิษกูงูนารามกลองอายทะเลวาไซจุเลชตาลมันกษัตริย์เว่ยปงและสายมเสชิจคูหลังงาวานนากุมเชียนเพียงดับมกานามรัยและสายจคูสีวายเร่มาจนนาตามมาดูมันนาชิกาโกเพียงกุมเชียงก็เพียงลีเพียงละจับเพใจลังตัวงาเอเมจมูชวานีอามลุมชาจริกล่อทำไมลำนี้พินตัวงาเองานนาตะกษาอุจมุชนสเนชิการเองเพียงกุมเชียงก็เพียงลีเพียงละจับเพใจลังตัวงาเอเมจมุงแตงกตามลุมชาจริกล่อทำไมลำนี้พินตัวงาเองานนาตะกษาอุจมุชนก็คิงกงเอคุมสุมนิงออกัสตามสุมยาอเมริกันนิวยอร์กทากลอยก็สีพังกระลำเทมดูมชาจริกล่อทำไมลำเทเสียงไงสุพงทาตังมดุนวาเซเรมุงตนามาสัมจันจาวครุมไอลำก็เพียงกุมเชียงพุงอ่ะเพียรีเพียรละดัดอามาจอมดุงบินแตงานนะดูชาจริกล่อทำไมลำนี้เพะบินชุนงาไอเรงานนะสุนไอเรเนี่ยมุงดันกะตาใครซึ่งเข้าหน้าเพ่มาจุงกลอยชายชรานีตามาจันละจะละนะสองไอลำกุนไรนี้มนูระวาไอลำเทมูคาลรัวมาจอมาดูมาชาจริกล่อทำไอลำเขาสองวานาเรงานนะโอซีเอชอาโซชกันจะพันคุณนาเจดูไอเรได้มาจอลิงาไอนี้คุณนามาดูมาชาจริกล้อทำวานาลำชิงกิมนาวนากรมจิชิดอไอลำชางกาใครซึ่งเข้าหน้ากลอไอชะราละจนงาไอลำนี้เพะมจิชิดอยานามจูราละจนงาไองานนามุงสุนชนาไดเรมตุนนาตามตุมนาชิกาโกกุมเชียงพุงนีโกมจุดไอรูคาอมูนีเพกราวนากรอตงาไองาชิกาเรกุมเชียงพุงเทชิอามิชาเรียงไอปิตุเซอุพุงนีโกมเรนีเพปอมจะขัดวันละไดลำมุชวานีเพอุพุงนองสันละไดลำนิงคามิชานีเพเรียบไอลำนีเพตะไลตงาไองานนาเมียมูมิสาอาชงลับชงลอดไอ้สกุลอุพงไอไอเอ็มเอ็มคุณนาออกัสตามิสเตียตาดาวาเซเรกุมเชียงพงอามุชวานซารูคาอมูตะเลไอลำชิงเกมอควาคังเพตาสังตะเลไอลำนี้เพอันเชนีคุณนาเตียงมาไหนสักเซจะพันนี้เพดูได้เรไดอมูเพตะเลไอนี้เพแต่เราดีเช่นเมื่อไรอาเคลานามาดูแข็งตัวง่ายงานน่ะ IIMMR ดิบง่ายไม่ใช่สุนัยเร่กุมเชียงพงอ่ะกุมเชียงไหนลำนี้เพ IIMM คุณน่ะมีเทจอมวยไม่ใช่คุณจะน่ะสักเสคำได้ลำสุมลาสุมลาคงเทจูดูก่อนน่ะรวยสุมลานี้ก่อนน่ะสักเสจะพันนี้เพดูมุขของดาวเสร็จเลย
မတန်နာတာမတုမနာရှိကာကိုမူရှဝနီယာစုကွန်ပရောရှိတဲလမ်ချာရမလာမကမမတူအကျူးငါယရှရာနီချာဂျိုင်လောင်မဝါကငါနာအညူဂျီအစိုးရခင်မောင်ဝါဆွန်ရှင်နာတတဲရှိကာတဲ့ရမလာအခင်အတက်လမန်ကွန်ပရောယခတ်ငါယလပရန်ချာမူရှဝနီကောနာလူလာယစုကွန်ပရောနီဖဲရမလာမကမအကျူရောင္ငယ်ရှရာနီတာဒဲလာအကျူချျွမ်းနာမတူအခက်ကဲငါနာအညူဂျီအစိုးရအခရီမောင်မန်ဝင်းခိုင်တန်းကောအောက်ဂတ်စတာရှီယာချဂလိုင်းမူရှဝဥခန်းလမ်ချေဆင်ငယ်ဇူဖုံတာဆွန်ရှင်နာဝိုင်ရင်ရမလမကမ်ချာရှောင်းလမ်တော်နီယုံကောတီနာငါတင်းကြံအကျူဖဲယူအနီနေအရှာမုန်တန်ဖဲဆောရာအနီพงจอมเล็ดกลอตองาไอมะกัมเรไอมะจอชิดาเจนากรุมชิงเต้าขันนารมลันมะกัมเพลวันชงดเก้าไรงานนามูครีมังวามะตุสินไดเรยาพังจิตุมตามุจุมันนาชิกาโกซีดีเอ็มนี้บีดีเอพยันลานีเชခံကွယ်ရန်တပောင်းနေဖဲဂရိုမတိရှိတော်လူနာမတူတဲလက်ခိုင်ရဲ့နေဦးအောင်ပွဲငါကမ်ပိန်းဖဲဂလော်တော်ငါအိုင်ရှိကားတဲ့ CDM နေ PDF ဖြန်လာနေတဲ့ခံကွယ်ရန်တပောင်းနေဖဲဂရိုမတိရှိတော်လူနာမတူတဲလက်ခိုင်ရဲ့နေဦးအောင်ပွဲငါကမ်ပိန်းနေဖဲအောက်ဂတ်စတာလငယ်ရကောနာဆွမ်ရှိငယ်ရဒုခရာစတမီလမန်ကလောမဝါနာရိန်နာမြေမတာတိုင်အလူကွန်ပရောကောလပ်ဆန်ခင်မီရင်ထောလူဝိုင်အလူကွန်ပရောနီဖဲဝန်လျံစီတယမမတူဆာလမ်ရှိတံမလီရှိပီတီယဖြန်လာနီယမတူဆုမရှိဖြန်ညန်တပောင်းကျက်ဆုမရှိခုနာဂရုမနာလမ်ဒေါရှနာတိုင်ရင်တွဲလက်ခိုင်မြေနေဦးအောင်ပဲကမ်ပိန်းကရဖဲတိကက်တဲ့ကမ်ပိန်းငယ်ရဲတိကက်ငယ်ချာလပ်မူလခုံချေမုန်တန်ရှိကွာဖန်ရိုင်ဇာနီကောနာမိုင်မရီနာရဲငါနာမူစွန်တန်တိုင်ရဲကန်ဆမဲကွန်ဖာခုနာကောမကမ်ပုန်လီခရင်မန်တပါနင်းတောခရင်မန်ဝါအခုန်ရန်တာဂျော့မန္တလေးကောနာတင်ခုနန်တဲ့ခန္လာယနာခုံရန်တာကျော့လခေါင်အော်စတြေးလျာမုန်တန်ကွန်နာအလူကျော်ရိုင်တာကျော့လငယ်ဦးမင်းကိုနိုင်အားဒီဂျစ်တယ်အဆုမလာစီဒီယမ်လငယ်အားလတာဆုမလာမဆုံဒရိုက်တာတင်းနေဆိုအားငါတို့ပြန်မဲနေလတာဆုမလာပီဒီအက်ဖြန်လာလငယ်အားတမကာအရုံအရိုင်ချစ်တူဝေအားတမကအရုံအရိုင်စီဒီယမ်ငယ်ရချင်းနေရထုံခရင်ကုတ်ပလောင်လာဖုန်လခေါင်နေတယ်စီဒီယမ်နေပီဒီအက်နေချေဖြညံနေဖဲဂရုမရှင်တောအလမ်ချရောဂျုံရှောင်းလောမနာမတူတဲလက်ခိုင်မြဲနေဦးအောင်ပွဲကမ်ပိန်းကောနာမှုဒေါရှနာတိုင်ရယ်ဒေဂောပမီလမန်ပြမတ်ဝိုင်ရှိကနေဖဲတောင်တုမတ်တဲခုရဲရုံးပဲကဲကြည့်ပါဆိုင်မင်္ဂလာပါကျွန်တော်တရုတ်ဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားတစ်ဖြစ်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရက်ဆက်ရုံမှာနေရတယ်လို့ဒီသူတွေအားလုံးအသိပါဒါတွေကိုမာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအနေနဲ့တစ်ဆင့်ပြပို့တင်ပြနေကြတာဖြစ်ပါတယ်။
Facebook platform ဒါမှကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလင်းအချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ်။ Social platform တွေဟာလင်းစီစဉ်မှုများဆန်းတယ်လို့လင်းမာတွေဝါရဖြန့်အလိန်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။အကြံပေးစစ်ကောင်စီရဲ့ကျူးလွန်မှုတွေသက်တည်ခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ platform တွေကတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်လက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media platform အကြောင်းဒီပေးမိတ်ဆက်ပေးနေတယ် Official Facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ Official Twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ Official Website ဒီ Social Platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် Like and Follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုတည်ငြိမ်စကားပါပြရစေခင်ဗျာ တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုဆိုပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒေါက်တာစီဘာကိုဖြစ်ပါတယ်ဒီနေ့ကျွန်တော်ဝေမျှပေးသွားမယ့်အကြောင်းအရာကတော့သွေးလွန်တုပ်ကွေရောဂါအကြောင်းပဲဖြစ်ပါတယ်သွေးလွန်တုပ်ကွေရောဂါဆိုတာသွေးလွန်တုပ်ကွေဗိုင်းရပ်စ်ပိုးသေဆောင်လာတဲ့ AIDS လို့ခေါ်တဲ့ခြင်ကိုက်လို့ဖြစ်တာပါဘယ်သူတွေမှာဖြစ်လေရှိသလဲဆိုတော့အသက်3နှစ်အရွယ်ကနေ15နှစ်အတွင်းကလေးတွေမှာဖြစ်များပါတယ်ဒါပေမဲ့အသက်အရွယ်မကြီးဖြစ်နိုင်ပြီးတော့ရောဂါလက္ခဏာတွေကလည်းအသက်အရွယ်ပေါ်မူတည်ပြီးတော့နည်းနည်းလေးကွဲပြားမှုရှိပါတယ်ဒီတော့ယောဂလက္ခဏာဘာတွေလဲဆိုလို့ရှိရင်အများအဖြစ်ပြင်းထန်တဲ့တုပ်ကွေးရဲ့ယောဂလက္ခဏာတွေပဲဖြစ်လေရှိပါတယ်။အယိုးကွဲအဖျားလို့တောင်ခေါ်ရလောက်တဲ့တစ်ခါတည်းအယိုးစစ်တွေကိုက်ခဲနာကျင်နေတတ်ပါတယ်။ယောဂဖြစ်စေတဲ့ခြင်ကိုက်ခံရပြီး3ရက်ကနေ14ရက်အတွင်းမှာချမ်းတုံပြီးအဖျားကြီးခြင်းမျက်လုံးအောက်ပြီးခေါင်းရမ်းကိုက်ခြင်းအကျိတ်များရောင်လာခြင်းအယိုးစစ်ကြွသားများနာနေခြင်းလုံးမင်းပင်ပန်းနှွမ်းနေပြီးနှုံးနေခြင်းတို့ဖြစ်နိုင်ပါတယ်။ဒါအပြင်ဗိုက်နာခြင်းမအီမသာဖြစ်ခြင်းပြုတ်ဝံခြင်းများလည်းဖြစ်တတ်ပါတယ်။အနီဇက်တွေကလည်းခန္ဓာကိုယ်အရေပြားပေါ်မှာ၃ရက်မြောက်နေမှာပေါ်လာတတ်ပါတယ်။အဖျားကအများအပြားတစ်ပတ်လောက်ကြာမြင့်တတ်ပါတယ်။အထူးသတိပြုရမယ့်အချက်အနေနဲ့ကတော့သွေးလုံတုပ်ကွေးဖြစ်တဲ့ကလေးတွေရဲ့900ဂိုင်နှုန်းလောက်ဟာဆိုးဝါးပြင်းထန်တဲ့သွေးလုံတုပ်ကွေးအဆင့်ကိုရောက်ရှိသွားတတ်ပြီးတော့သွေးယိုတာသွေးလန့်တာတွေဖြစ်ပြီးအသက်အန္တရာယ်ထိရှိနိုင်ပါတယ်ဆိုတော့အန္တရာယ်လက္ခဏာတွေကိုသိထားသင့်ပါတယ်အန္တရာယ်လက္ခဏာတွေအနေနဲ့ဗိုက်အရန်နာတာအသက်ရှူမြန်လာတာကော်ဖီရောင်တွေအဆက်မပြတ်အံလာတာတဖုံးသွေးယိုတာနဲ့ကလေးဟာနှုံးခွေနေခြင်းဒါမှမဟုတ်ခနာမငြိမ်ဖြစ်ခြင်းတို့စတဲ့လက္ခဏာတွေပေါ်လာပြီးဆိုရင်တော့အန္တရာယ်လက္ခဏာတွေအဖြစ်သတိပြုရမှာဖြစ်ပါတယ်သွေးလန့်တာကအများအဖြစ်ဖျားပြီးတော့၃ရက်ကနေတစ်ပတ်အတွင်းဖြစ်တတ်ပါတယ်နောက်ထပ်သတိပြုရမယ့်အချက်တစ်ချက်ကတော့သွေးလန့်ခြင်းမဖြစ်ခင်မှာအဖျားကျသွားတတ်ပါတယ်အဲ့ဒါကိုနေကောင်းသွားပြီးထင်ပြီးတော့အန္တရာယ်လက္ခဏာတွေကိုလစ်လျူရှုမိတတ်ပါတယ်အန္တရာယ်လက္ခဏာတွေပေါ်လာပြီးနောက်24နာရီကနေ48နာရီကအင်မတန်အရေးကြီးပါတယ်ဆေးရုံမှာကြက်ကြက်မမတ်ကုသအားမှနောက်ဆက်တွဲဆိုးကျိုးတွေအသက်အန္တရာယ်ရှိမှုတွေကိုကာကွယ်နိုင်မှာဖြစ်ပါတယ်သွေးလုံတုပ်ကွေယောဂါဟာဘာလို့ကူးစက်တာလဲဆိုလို့ရှိရင်သွေးလုံတုပ်ကွေဗိုင်းရပ်စ်ပိုးရှိနေတဲ့လူကိုနေဘက်မှာကိုက်တဲ့ရေကြီးရေသန့်မှာပေါက်ဖွားတဲ့ AIDS လို့ခေါ်တဲ့ခြင်ကကိုက်လိုက်ပြီးတော့ခြင်ရဲ့ကိုယ်ခန္ဓာမှာဗိုင်းရပ်စ်တွေကပွားပါတယ်။အဲ့ဒီခြင်ကပြန်ကိုက်လိုက်တဲ့လူမှာသွေးလုံတုပ်ကွေယောဂါဖြစ်စေတာဖြစ်ပါတယ်။ဆိုတော့သွေးလုံတုပ်ကွေယောဂါမဖြစ်ပွားအောင်ဘယ်လိုကာကွယ်ရမလဲဆိုတော့အယိုးရှင်ဆုံးနည်းလမ်းကတော့ခြင်ကိုက်မခံရအောင်နေတာပဲဖြစ်ပါတယ်။ကလေးတွေကိုအင်ဂျီလက်ရှိဘောင်းမီလက်ရှိဝတ်ပေးရမယ်။ကလေးတွေအိမ်နေလို့ရှိရင်ခြင်အောင်ထောင်ပေးရပါမယ်။ဆေးစိမ်ခြင်အောင်အသုံးပြုရင်ပို့ပြီးတော့ကောင်းပါတယ်။ခြင်မကန့်အောင်လိမ့်တဲ့ဆေးတွေ mosquito repellents တွေလိမ့်ပေးလို့ရပါတယ်။ကလေးကိုအလင်းရောင်ရတဲ့နေရာမှာပဲက
กระซ้าเสียบ้าไหมนอกบีรอเช่นป้าพามุมิชิอ๋องพ้องตรงเลสินี่แหละหนูเล่าไปเลยยาบ้าเลยยีซียีโอหรือยีหลังแกหนูพ่อท้ายาไหมปู่เล่าแล้วหนูป้าพ้าไหนเนี่ยยีวุ่นไหนเนี่ยใจควายเดียวมีผู้ยาไหมแป้งโอหรือยีโอหรือเงาเยือกเลยซาลาเดียวนี่เส้นใต้ชุบบีรอยีเล่เลยอะแม่หมูยีเต็มบีรอเวนินายเนี่ยอู่ฮาวหนุ่ยตายาฮาวหนุ่ยกูส่งเบียบ้าแม่ตุ้งนี่ตัวกูโยกกูตานีการอฟานิสปูจะพิจารณาโยกพิจารณาตัวเจ้าปูตัดสีมันรูบ้าบูน่าจิงก้าเขยดาเลยพี่น่าดาเลยตัวปาราซิตมอตายลุยาบ้าเลยยีไม่มีอาตายาบ้าแม่ไอเนี่ยเล็กหนาเลยกูทุดรีท้าสาวจีบีรอเกี่ยวพี่ป้าลาบ้ากะไอที่ไอเนี่ยเล็กหนาเลยป้าบ้าลาลุชินนี่เราเสียงเสียงมาตัววิโรกูตามุขเห็นยามาพิบาร์เองจันโอรุเอเตลิจามาเฟซบุ๊กเพจมาเลยไปเยี่ยมชีข้ามเอไทม์เอ็นสุนิลุยาบาร์เองจันโออาร์โอดาวดาซีบาโกพิบาร์เองเนี่ยมาบิดูบิดามีอาลอเสียอาณาเชนสินิสูเอากาเนียจงลุมยาบีจันมาชนะจาบาซียีโรเอาอย่างนี้วันนี้เอาจิชูไปดูตัวที่เอาเชนซีทังโกเจสุทูเวตินชีบาร์เองจันโอรุเอชแนลมาကျမရဲ့အသိပညာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုစင်ဆက်မပြတ်တင်ဆက်သွားမှာဖြစ်တဲ့အတွက်ကြောင့် Subscribe လုပ်ထားကြပါအောင်လို့တိုက်တွန်းချင်ပါတယ်ခင်ဗျာ ဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်မေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လည်းဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုက်နာခြင်းခံစားကြရတယ်နာကျင်ခံစားနေမှုပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရအဆင်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီအတွက်ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲ့ကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းကြီးမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နှွေဦးတော်လန်ရဲ့အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နှွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လန်ရဲ့အတွက်အသက်ပေးလူခဲ့တဲ့နှွေဦးသူရဲကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကျန်ရစ်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့နေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုတိုင်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းမာရေးသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရင်းကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါ။အားလုံးရဲ့တောင်းပါမှာ။ကြီးတော်ဘုံအောင်ပါ။
ไอ้นาจีนั่นเลยจ้ะลูกอ๋อมีจริงหรือยากอ๋อเราเปลี่ยนวิธีว่าไงไปรู้ที่นี่ว่าพี่จ้ะยากอ๋อรู้วิธีว่าไงโอเคก็มาเลยครับครับจีโน่ก็เสียมูฟิบาร์เลยจีโน่ซีเรียนซาลูดาการ์โรนะท่านนั้นเซติเฟเวอร์ตี้เนี่ยซาลูเบียมาตียาอันาติงท่าลาเบียแต่นอกจากเลนนาเบียมูดาตงนาเลเบียร์อะไรเราตีตีจีเนมาจะรู้ว่าเนาะเลนแค่เนี่ยอันยาแค่เนี่ยนอกจากจะมีเดียบัวหรือชานิงก็คือเบียร์เนี่ยมาเบียร์โฮจาซีวายาตุนตีเดียตายเลยเนาะอกลงเปียซีตัวเลยจะรู้ในงานจะรู้ชินเนาะဒီ covid ဆီဆိုလို့ရှိရင်ပထမဆုံးရခဲ့တဲ့နိုင်ငံပြကျောဆိုတစ်ချိန်ထိုးပြီးသွားပြီအဲ့လိုထိုးပြီးတဲ့ဟိုအခြေအနေရလက်ကောင်းတစ်ခုကိုเนาะအကုန်လုံးဖြည့်ဆည်းခံလိုက်ရတာမန်လေးမှာဆိုလည်းဒါမကြိုက်သေးခင်ပါเนาะသူနာကူတရားပါလုံးဝဟိုငင်းမနေဆက်ပြီးတော့မှတည်သွားတယ်လို့ကျွန်တော်ကြားတယ်ကျွန်တော်ဉာဏ်စိတ်ထိခိုက်တယ်ပေါ့ဗျာအမှန်တရားတော့ကျွန်တော်တို့အလောက်ခံရတယ်ဆိုတာကကျွန်တော်တို့မဟုတ်ပေါ့ဗျာနောက်ပြီးကျွန်တော်ဒါမတရားလောက်ခံတယ်ဆိုတော့ကျွန်တော်ဒီဒါကိုနန်းစီတဲ့နေနေနဲ့လည်းတည်တင်တယ်စစ်တပ်ကဒါကိုလုတ်တာတည့်ရဲ့သားနဲ့မှလုံးဝနန်းလုတ်တဲ့အပြင်ကိုเนาะနန်းစီတန်လုတ်တဲ့အပြင်မပူပေါင်းမပောင်းတဲ့အပြင်ကိုအဲ့ဒီစီတန်လုတ်တဲ့လူတွေကိုဖမ်းလို့ရအောင်လုတ်တဲ့เนาะအဲ့ဒီလူတွေဆိုတော့ကျွန်တော်စိတ်ထဲမှာတော့လုံးလုံးရရောက်ကျွန်တော်နာကြည့်ခဲ့ဗျာလူဖြစ်တဲ့ဟာတော့မှပဲတင်ထားတဲ့ပညာတွေเนาะအတိတရားတွေဘယ်ရောက်သွားလဲဆိုတော့ကျွန်တော်မေးခြင်းနဲ့ว่าอนาคตจะเป็นเนี่ยสิว่าเลยจ้ะทีนี้2ရက်ရှိပြီဆရာ2ရက်ရှိပြီเนาะ2ရက်ရှိပါ2ရက်ရှိပါပြီเนาะအနာတော့နည်းနည်းဟောဖြစ်နေတယ်ဟုတ်နည်းနည်းကြောက်နေပါဘောเนาะဒီနေ့ညကတော့နည်းနည်းကြိုက်လာတယ်ဆရာမနေ့ပြန်มาဖြစ်တော့ဟုတ်ပါစီကတော့မတော်တာသေးတော့တော်ပါเนาะဟုတ်အဲ့ဒါဆိုတော့ဒီဥစ္စာတာဟိုမွေးကျွတ်နာနေမှာเนาะဒီအကြီးပြားဝင်ပြီးတော့มาလေပိုးဝင်သွားတယ်ကုတ်ရင်းနေလေဘောเนาะအဲ့ဒါအဲ့အကြီးပြားလေးပွင့်လို့လမ်းပြီးတော့มาဘောအဲ့ထဲကိုပိုးဝင်ပြီးတော့มาအကြောင်းလာတဲ့သဘောပေါ့နော်။အဲ့တော့ဒါတကူဒီနာတော့ကျွန်တော်ဒါကုစိတော့အနာပြောက်စီပေါ့နော်။ကိန်းကြေးတာလေးပြင်မဲ့ပြင်ကျော်ပိုးသက်စီလေးတွေပေါ့နော်။အဲ့ဒီတော့ပြင်မဲ့ခုတော့ဒီကောက်လေးတော့ထိုးထားအောင်နော်။ဟုတ်ပါဘူး။ဒါပြထိုးမယ်နော်။ဟုတ်ပါဆရာ။ခုတော့ပူဇာနဲ့ထိုးရလဲကျွန်တော်ကြားသိနေရတာပဲမီးတွေရှို့ခံရတယ်နော်။အဲ့အဲ့လိုကာလောက်ကျွန်တော်ဖြတ်တန်းနေရတာလေ။အဲ့လိုဖြတ်တန်းနေပြီးခုတော့အနန်းတွေအဲ့ဒါတွေကိုကြည့်ပြီးတော့နော်သူတို့တွေလိပ်ပြာလုံရလာလို့ကျွန်တော်မေးချင်တယ်။အဲ့လိုသူတို့တွေမပါဝင်ချင်းသူတို့အမျိုးမျိုးလူဆိုတာအကြောင်းပြချက်မျိုးရှိမယ်မိသားစုကြောင့်ဘာကြောင့်ညာကြောင့်ဒါတွေကကျွန်တော်လက်မိသားစုရှိတာပဲလေမိသားစုနဲ့ကျွန်တော်လည်းအသက်ရှင်ရတာပဲကျွန်တော်မှလည်းဒါဟိုနောက်ဆန်တင်းကြတယ်အများကြီးရှာဒါပေမဲ့လေကျွန်တော်တို့တွေဘာကြောင့်ဒါကိုလုပ်ငန်းဆိုရင်ဒီကျွန်တော်ယုံကြည်ချက်ကျွန်တော်လုပ်ခဲ့တဲ့ကျွန်တော်မဲကျွန်တော်လေးစားတယ်ဗျာအဓိကတော့ကိုယ့်ကိုယ်ကိုလေးစားလို့ကျွန်တော်ဒီလုပ်ကိုလုပ်တယ်နန်းနေတော့ကျွန်တော်ဒီလိုပဲဒီလိုပဲထင်တယ်ဟိုကျွန်တော်တို့ဆိုလည်းဒါဟိုပြည့်ပြီးခဲ့တာမဟုတ်လေဟိုလုပ်တဲ့ကိုယ့်ကရင်ပေါ်တက်တယ်ဆိုတာကဒါကျွန်တော်အပျော်တော့ဆက်တဲ့လူတွေရဲ့စိတ်လိုပဲကျွန်တော်ဒီလိုပဲမြင်နေကြ။ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ဆရာ။ဒီမှာပါတော့ဒီခံရလဲကြောက်ရတာနော်။နော်ဒီခံလို့ကြောက်။တိုက်ပွဲတွေအများကြီးကျွန်တော်ကြုံရရတယ်။တိုက်ပွဲတွေဖြစ်တဲ့အတိုင်းမှာလည်းပဲကျွန်တော်လူတွေကိုကျွန်တော်ဒါပြည်သူတွေရဲ့မေတ္တာလည်းပါပါတယ်နော်။တို့တွေအထီးကအနည်းဆုံးဖြစ်အောင်ဒါပေမဲ့ကြာသွားတဲ့အချိန်ဒီမှာဆိုကျွန်တော်တို့အနည်းနဲ့နာကျင်ရတယ်။ဒါပေမဲ့ကိုယ့်ရဲ့လုံးဝမဲ့လုံးကိုယ်တာကျွန်တော်ဆက်လုပ်နေရပေမဲ့လည်းကျွန်တော်တို့ဒီလိုရက်တက်နေလို့မရဘူးကျွန်တော်တို့တွေပို့တော့ကြိုးစားရမယ်ပို့လို့ရမယ်ဆိုတော့အတိတ်တကူကကျွန်တော်အမြဲတမ်းရိုက်ခဲ့တယ်ဒါကျွန်တော်ဒီနေရာမှာကျွန်တော်ဂရိတီရှိနေတုန်းကရှင်းရမယ်လို့နော်ဟုတ်ပါဆရာတော်မော်ကွန်တယ်လေးဆိုလို့ရှိရင်နော်သူဆိုရင်အသက်နော်20ဝန်းကျင်ပဲရှိဦးမယ်ခလေးကနော်အဲ့ဒါသူဆိုရင်လုံးဝသူစားကြတယ်နေဆိုကျွန်တော်အကုန်လုံးစိတ်တက်အောက်ခံစားရတော့ဗျာကျွန်တော်ရဲဘော်တွေရဲ့ငိုတန်တွေကျွန်တော်နားထဲမှာအများအားရှိနေတယ်ကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့ခံစားရတာနော်ပြောပြလို့တော့စကားမရှိဘူးဘာလို့ဆိုတော့အဖိုးတန်တွေဗျာနော်ဒီနိုင်တိုင်းပြည်တို့တာအနာကက်တို့တာကျယ်တွေပဲလေနိုင်ငံတို့တာလူငယ်တွေကနောက်တစ်ချိန်မှာလူကြီးတွေဖြစ်လာမယ်ကျွန်တော်နေရာတွေကျွန်တော်ပေးရမှာလေသူတို့ငိုတဲ့တန်တွေကကျွန်တော်ရင်ဝမှာအရင်နာကျင်ရတယ်ဗျာတော့စပြီးတော့ဒီလာတဲ့အချိန်မှာစတွေ့ခဲ့တယ်ပေါ့ဗျာကျွန်တော်ညီလေးကိုကျွန်တော်စတွေ့ခဲ့တာကျွန်တော်ရဲဘော်ပေါ့တကယ်ရဲဘော်လည်းရဲဘော်ကျွန်တော်ညီလူเนาะကျွန်တော်
ตะแกဟိုကျွန်တော်တမိတဲ့ဆင်းလာတဲ့လူလူစိတ်တမျိုးရှိတဲ့ညီတရားကိုကျွန်တော်တို့တွေတွေ့ခဲ့ရတာပေါ့နော်သူဆိုလို့ရှိရင်ဒါမနေ့ကညဆိုရင်သူဒါလုံးဝကျွန်တော်တို့မျှလင့်ထားတဲ့တည်င်းပေါ့ဗျာသူကထောက်ဖို့လုပ်နေတဲ့နော်စစ်သားတရားနော်သူဆိုဒါသူဆိုရှင် ranger မှာဆိုလည်းသူနာမည်ရှိတယ်ပေါ့ဗျာသူဆိုလို့ရှိရင်သူကြပြီဆိုတဲ့အကြောင်းကျွန်တော်တို့မျှလင့်မဲ့ကြလိုက်တယ်ပေါ့ဗျာအဲ့လိုကြားတဲ့အချိန်မှာဆိုရှင်လုံးဝပြဖြည့်စည်းဖြည့်တိတ်လို့မရနိုင်အောင်ဖြစ်တယ်ကျွန်တော်ရင်ကွဲတယ်ဗျာဘာလို့ဆိုရင်သူဆိုရင်ကျွန်တော်သူနေမကောင်းတဲ့အချိန်တိုင်းမှာကျွန်တော်စီမှာအမြဲတမ်းရောက်တယ်ဗျာသူငက်ဖြားခဏဖြစ်တယ်အဲ့သူနဲ့တွေ့ခဲ့ဆိုမကြသေးဘူးဗျာအဲ့ဒီတနေရာမှာကျွန်တော်ဆုံခဲ့ကြတယ်သူလာတယ်သူအရင်ပြန်မှန်းနေတယ်သူငက်ဖြားဖြစ်နေဗျာကျွန်တော်သူနှိပ်ပေးတာလေးစေတော့ဖို့အကြောင်းနေသူလည်းသူကတော့တကယ်ပဲစွန့်လို့တဲ့လူတယောက်ဗျာအဲ့သူမိမနဲ့ကလေးသူဆိုရှင်เนาะကလေးသူသားလေးဆိုရင်အခုဆိုအများဆုံး6လဒီလောက်ပဲရှိသေးတယ်သူသားလေးသူမမြင်ဘူးဗျာဒါဗီဒီယိုကောတော့ရှိတာပါเนาะဒါတော့သူပြောတယ်ပေါ့ဒါပေမဲ့သူကလေးသူမချီခဲ့ရဘူးဗျာเนาะမချီပွေးခဲ့ရဘူးအဲ့လိုမချီပွေးပြင်ဒါသူ့မိမလည်းဒါမျိုးသမီးဆိုတော့ဗျာကျွန်တော်တို့နားလဲပါတယ်ဒါသူဆိုမိသားစုတစုလုံးပုံအပ်ထားတာဗျာเนาะအဲ့လိုပုံရတဲ့အချိန်မှာဆိုရင်သူကျွန်တော်လာပြီးတော့ပြောရတာလေအများကြီးရှိတယ်သူနော်သူအိမ်ပြန်ခြင်းနဲ့အကြောင်းပြောတယ်ဒါပေမဲ့သူလုံးဝအိမ်ပြန်ခြင်းမဲ့လေသူလုံးဝတော်လိုင်းသူလုံးဝစိတ်လုံးဝဗျာဒါကျွန်တော်တို့အခုဒါကျွန်တော်ဒါတော်တော်လေးကိုခံပြင်းတာလေသူအဲ့အဲ့အကြောင်းလေကျွန်တော်ဒီလိုကျွန်တော်ဆက်လုံနေတာဗျာအခုကျွန်တော်ဆိုနဆက်လုံရမယ်ဆိုတော့အတီးကိုကျွန်တော်လိုလိုရောက်လာတာဗျာနော်သူဆိုလို့ရှိရင်နော်ထောက်ဖို့တရားပါဗျာအခုဆိုဒါကြာသွားရတဲ့အခြေအနေတစ်ခုဗျာအဲ့အချိန်မှာဆိုရှင်နော်သူရဲ့သူမိမလည်းသူ့ဒါပြန်ခေါ်နေပြီနေပြန်လာတော့နောက်ဆုံးသူ့ကိုလေအမျိုးမျိုးပါဗျာပြောတာတွေရှိတယ်သူဝမ်းနေတယ်သူအတုံးကြောက်လို့သူခံစားဒါပေမဲ့သူအဲ့ဒီဟာတွေသူချနေပြီးတော့မှနော်သူ့မိသားသူချနေမှသူတက်တောင်ပြီးတော့တယ်ဗျာဒီနေ့သူငြေချတယ်သူ့ဗီဒီယိုကောနဲ့ကျွန်တော်ကြည့်ခဲ့တာဗျာဘောမှာဗျာတကယ်ပါဒါတက်လုံးမိလို့ရမယ့်အရာမဟုတ်ဘူးဗျာဒါကြောင့်မို့ကျွန်တော်တို့ကတွန်လိုင်းရအောင်မဖြစ်မယ်မအောင်ရင်မအောင်ခဲ့ဘူးဆိုရင်ကျတို့ဘွားတွေကဘလို့သွားပြီးတော့နော်အသက်ရက်ပြီးတော့ဘလို့ဆက်တည်မလဲဗျာပြီးကျတို့လှုပ်ခဲ့တဲ့အလုပ်တွေအားလုံးဟာနော်အောင်ကိုအောင်ရမယ့်အခြေအနေတစ်ခုလေဗျာအဲ့တော့ကျတို့ဘာကြောင့်ဒီလိုစကားပြောရလဲဆိုလို့ရှိရင်အခုကျတို့ရှေ့မှာကြာသွားတဲ့ရဲဘော်တွေတွေးကြာသွားတဲ့တွေးတွေဟာနော်ကျတို့တို့စိတ်သက်ခွန်အားပဲဖြစ်လာမှာနော်ကျတို့တို့ဝမ်းနေခြင်းတော့ဘယ်တော့ဖြစ်တော့မဟုတ်ဒါပေမဲ့ဝမ်းနေတယ်ဆိုတာအဲ့ဝမ်းနေခြင်းတွေကကျွန်တော်တို့ခွန်အားပဲဖြစ်မယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့ထားမယ်ဗျာကျွန်တော်ယုံမယ်ခုနကရေဘော်တွေကျွန်တော်ပြောသလိုပေါ့ဗျာเนาะကျွန်တော်တွေကြာတော့တဲ့ရေဘော်တွေကိုเนาะလေးစားရမယ်ဗျာစာနာရစာနာတင့်တယ်เนาะသူတို့ဆိုเนาะအခုဆိုကျွန်တော်ရဲ့ဒီညီလေးဆိုလို့ရှိရင်ဒါအဖိုးမဖြတ်နိုင်ဘူးဗျာเนาะဘောကမှလုံးဝအဖိုးမဖြတ်နိုင်ဘူးနောက်ကျွန်တော်အတူတူအိမ်ပြန်မယ်လို့ကျွန်တော်ပြောထားတာလေဗျာအိမ်ပြန်ကြမယ်ဒါဆိုရင်သူ့ကလေးနှစ်ယောက်ရှိတယ်ကျွန်တော်လည်းကလေးလေးရှိတယ်အဲ့ဒါဒါအိမ်ပြန်ကြမယ်အတူတူပြန်မယ်နော်ဒီလိုရှိတယ်ဗျာကျော်ဆိုတာသူ့အမြဲတမ်းဆူတောင်းပေးနေတာဒါပေမဲ့ကျော်တခါနဲ့ဖြစ်တော့ဗျာကျော်ဆိုဟိုယုံကြည်ခြင်းနဲ့ကျော်ဒါတော့ဒါအမှန်တရားဖျားကြိုက်တယ်လို့ကျွန်တော်လုပ်တာဗျာဒါကြောင့်ကျွန်တော်အမြဲတမ်းဖျားကျွန်တော်ကိုကွယ်ကံနေလို့ကျော်အမြဲတမ်းယုံကြည်တယ်လေဘယ်သူမှကျွန်တော်မေးခွန်းမထုတ်ဘူးဒီကိစ္စမှာကျွန်တော်ဘာမှတော့ပြောကြတော့မရှိဘူးဒါပေမဲ့လည်းကျော်ရဲ့နာကျင်နေတာတွေပေါ့ဗျာအဲ့နာကျင်တယ်တော့ကျတို့အောင်မြင်ခြင်းကိုရအောင်တော့ပြန်ဝင်ယူရမယ်ဗျဘလို့အချိန်တွေမှာဖြစ်ကျတို့ရအောင်ယူရမယ်ပြည်သူတရလုံးအသက်ရွယ်ကြားမမရွေးအာဝင်ဆင်ရွေးကြမယ်ဗန္ဒာရေးနဲ့စီးပွားရေးတိုက်ပွဲရဲ့ဝေးစုံခြေလှမ်းလာပါပြီဒီပထမအဆင့်မှာ UTP ဖြတ်တောက်ရိုက်ချိုးမဲ့စေအောင်စုရဲ့ဝင်းဝေးရင်းမြစ်ကုံစီတွေကတော့စစ်တပ်ပိုင်းအယက်ဘီယာနဲ့ Secret အုပ်စုပဲဖြစ်ပါတယ်ဒီအယက်ဘီယာ Secret ကနေဖက်စစ်တပ်ရနေတဲ့ဝင်းဝေးပမာဏကနည်းနည်းနုံနုံမဟုတ်ပါဘူး
ตับไปกงพิซซี่อเมริกาเนี่ยสูดีกว่านี่พัสดุยานี่เวงวีประมาณนักอเมริกาส่งเนี่ยมาป่าวินีบาร์เองที่ตัวส่งมือกับเองปีดูรีกูตับเช่นนี่เล่นนับผู้จีจังบุรีพิจารณาบ้างตาจังปีดูรูรูตีลงอ่ะเปียเปียตาตาสังเกตตัวเองมายาเมะจังพัสดุไปเอเชียบีอาช่วยดีใจด้วยกูออกมาพบยาทาวารียี่มาบีอาเอ็ดแมนดิซีเอเชียบีอาช่วยแต่กองดิซีเอเชียบีอาช่วยแมนเนลีบีอาแรนเบลชีสตาบีอาอามิแรนซาลาบีจิตูลูรูตีเอลงอ่ะเปียเปียตาตาสังเกตตัวเองมายาเมะจังพัสดุไปซิกเกอร์ดิซีด้วยกูเลยพบยาวยาซีแรนรูบี้ซิกเกอร์พรีเมียมโกซิกเกอร์ดีโอสุมากงซีดิซีอเมียวซากะติดอเมียจิมิชิวาบุสุสุบ้ามาเชมิวเรบาซีโอสุจวะเล่นนับผู้พี่ปีนี้ดีกงซีดิซีเชมิวเนปัตตาบีไต้ฝวยอุติเจดุยการอดีลูวาเชยอะคุกานีซาบีเชยนลาจวยมาอุติเจดีตับไปกงซีรีเยและชิสุสุบาชองอาคนเซยากายนงที่ทูจาตัวบุอูติปิโรชาจาอาบาเมชินจีดูลูลูอปาวโนตอลายีจีจวะอปูมปาอซาทูเปียนชาเมียไนเนกูอัตตะกูเย็นดีบีปาวินไตปวยหวินีจาตู PDF EAO สิตติโรตุเยกาวบาวมียาซวาชินีวาเรกูอนีเนเอริโลอะแคคันนาริกานีมะปาวินไนบูซอยินาไตปวยหวินเชวอริกูจำเป็นสิ่งสุขปิดเมฆและนับผู้จีจามูเลี้ยงสิบุรีมาเป็นมิจามูลุงบาบีที่ใจเปล่าที่กับยูเอเจนต์คู่กับเอราบาบีแล้วจังจำเป็นสิ่งใดวิ่งวิ่งเหตุต้องมีอารมณ์กูลูดูอันเน็พิจารณาใจชูปิดเมฆบ้านายเนี่ยสิวายใจเปล่าสิ่งยันนั้นสาจิโกอันนี้มาส่งพอสาวเสนอจาวเชียวชิลูลาบาบีดีบานายไต้เป๋ยใส่ไปตะคุนี่เนี่ยอาจารย์ว่าสิทธิ์ไปเนี่ยซีบวายลงงานด้วยกงซีเนี่ยเว้นสามูริโกกีดูลูรูกะเปียตาตาสั่นจิตตะไปมองจาอาဖြစ်ပါတယ်พัสสิทธิ์เนี่ยวินวินยินมีอารมณ์โกตะคุจินสีอไลตะสินบีตะสินลูรูอาเนี่ยเล้ผู่ဖြတ်တော့จาပါซุบานายไต้เป๋ยกีดูတရက်လုံးစင်ရွှဲကြလောကပ္ပနုမောဒနာတရားတော်မြတ်ဟူဒီကမကောင်းတဲ့အလုပ်ကိုမလုပ်နဲ့ not to do anything or any event ကောင်းတဲ့အလုပ်ကိုလုပ်ပါ to do good မိမိစိတ်ကိုဖြူစင်အောင်ထားပါ to verify one mind အဲ့တော့လက်သုံးချောင်းထောင်ဆရာတော်နာမည်ကြီးတော်တဲ့ကြောင်မဲဆရာတော်ရဲ့တရားနာမည်လေးကိုသဘောကျတယ်အာမျိုးလေးကတော့မြင်မှုတဲ့ပုံစံတွေအများကြီးရှိပါไอเดียก็ผ่านแล้วมีโฮมตอกเสียดอเตยกุตุรอพยาโปงดูกู้ฉาพี่รออากุตุพยาตีโลได้อสิตุเยละอုံมฉีนายตารุมขอนายเมจ่ตเหลิงดูเหลิงๆนี้ผิดตวาสีเดเตยบ่เปียอสิตุเยพยาก็ทูจาได้นายงานตาฤโกไรหนอมาวินจีเปี้ยวินกွ่นย่าราหมูญมะตะไมมาราบ่กาวกบะตะไมมาอูปฐมาอูซูพยาโลรองเปียวโลย่าเดมีแลเตชามณีอูซาบิแลต้องแม้เนเดตากันปะยันกาวပုတ်ပြက်ပေးပြီးတီးတယ်ဖះမို့ပနတ်တွေလုံးတွန့်လိမ့်နေတာဒီခေကြီးမှာထူးခြားချက်ပေါ့ဗျာပကံခဲကအနော်ရထားမပြောနဲ့ဒုထာပေါင်းတို့ကံရစာကြီးတို့ကံရစာငယ်တို့တော့ဝောင်းဝောင်းရှိဝေးဝေးရှောင်သွားလောက်အောင်ထိလွန်မလွန်ပါလေဗျာသူ့ဖះတည်ပြီးမှာပဲတိုက်တိုက်ဆိုင်ဆိုင်ပဲနိုင်ငံအနှံ့မှာရေကြီးတာထိုင်းနဲ့ကုံတွေကြီးလမ်းကြောင်းပြက်ထွက်သွားတာမြောက်ပိုင်းမှာတရက်ထက်စခန်း၃ခုတောင်ကျတာတွေကတိုက်ဆိုင်မှုတော့မဟုတ်ဘူး
จ้าเลยดวงตาเนี่ยยาสูรุชินสิ่งที่ผมไม่ใจเด็ดแต่เท่ากันดูริกาประธานมูจูสัตว์ตัวเนี่ยมูโซนี่จ้าอะไรเนี่ยจริงชงเบี้ยวไอ้หนูมูจูสัตว์ตัวเองก็ประธานเนี่ยหนูลงปัดดีลงปูโซราเลยดีนิสเนี่ยก็เด็ดเลยให้ได้เนี่ยเนี่ยมาต้องเห็นนะมั่งลูกยงมาเรียกกองแกงหูติ้งเจนัยบูบีโร่สันทัชเชนอสิโรเดทาร์เพียชิมาปูโซนสิโรเย่กองแกงหูติ้งเจนัยเนี่ยเรียกได้เปล่ากองแกงหูเปลี่ยนขอรู้ไม่ยาวเสียจาวราไต่ต่อเปลี่ยนบักกูยาวตัวล้มเย่ส่งต่อไหนเนี่ยนี่รู้เลยสู้จ้าดีเรียกดีนิสเนี่ยก็แต่ด้วยเพียดีโย่เซิงเบินเนี่ยด้วยด้วยดงนี่เดี๋ยวลูสิโรเย่กองแกงหูป้าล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 ูสู้จ้าเลยเลนิชิรันทัวเย่แต่เท่ามาประธานอยู่ในจารามุอสิตุไม่ยิ่งมีไหนคุโซว่าแล้วไม่มีมุแต่เท่ามาประธานมาเลยแต่ยังยามุคุโรดูพยาคนบ่อยอับดีมาเว้นเว้นไม่อยากพรีเฉยมาเรามาอะขวัญกองป่าอยู่อ่ะมันเลยอะแต่ถ้าอยู่ไม่ใช่จะมาพาชีเลยพ่นเบียวสูเลยจู่ลูไม่อยากรอต้ององค์ท่านเลยจ้าสวยพยาดีริดมาเก่าพยาบีลุยันเช็คขยามะองค์สุกาเลยประธานมูจูเสร็จตัวหูปูโซในจารามุเลยเนี่ย6ลีอสิตุเยบุฑะบุจินสุอตอก็တော့ตูรู้บัวด้วยลงจုံเมลุยုံจีနေจ๋าเลยตะเกก็တော့ตูรู้ยုံจีอ่ะละกาขึ้นนี่ยาบีธัตมะโหแท้เนี่ยไตเดฟรันท์โหเปียเอ็นอ้าก็เลยตอลันยี้มายี้บาเลยครับลิญูตายาเมนันโหเจ๋งซาฤาก็เลยซะเลยดัดไตปวยจีอ่ะเนี่ยอะคูสุรุชินบุฑะบุจินสุโหจั่นตะเหมี่ยเป็ดซี้สิลุ้ดตะเหมี่ยหมาสิเลยเบยสิ่ญญานามาโหอนัยมะတော့ปูซูราก็ US ก็สั่นเงินฉะท่าได้ MLTV MICB บันတွေကဩဂုတ်လ5ရက်နေ့ကနေစပြီးတော့မပတ်သက်ဖို့တရားဝင်3ပေးလိုက်တဲ့တနည်းအားဖြင့်စင်ကာပူထိုင်းမလေးရှားစတဲ့ဘဏ်တွေမှာဥထားတဲ့စစ်ကောင်စီရဲ့ငွေတွေအားလုံးဖရီးစီလောက်လိုက်တဲ့သဘောပဲအဲ့တော့စင်ကူ UOB ဘဏ်ကလည်းမြန်မာနိုင်ငံနဲ့ငွေပွေးငွေယူတွေရပ်ပစ်တော်မယ်လို့ကြေညာလိုက်ပြီမပြောလို့မရဘူးအမေယူနဲ့ဝတားဟင်းကိုဘယ်သူကလဲမှန်တော့စစ်တက်ခေအဆက်ဆက်မှာကြော်ခွားခဲ့တဲ့စင်ကာပူရဲ့ဘန်တွေကိုယ်တိုင်တော်မှာရှောင်ဖယ်ကြတယ်စင်ကာပူမှာဥထားတဲ့နိုင်ငံခြားအရန်ငွေဒေါ်လာ4.2ဘီလီယံတောင်ရှိရမို့ဘုဒ္ဓဘုကျင်ဆိုးလို့အနေနဲ့တဆုံးဘွားတော့ခံလိုက်ရပြီပေါ့ဗျာကန်လာတာကချီးလို့နဲ့ကြာနေတယ်ဘုဒ္ဓဘုကျင်ဆိုးတယောက်တော့ကတော့စကားတွေကမာပီးရင်မာလာနေတော့နိုင်ငံမတည်ငြိမ်လို့ရွေးကောက်ပွဲမလုပ်နိုင်တာပါတော့နောက်တစ်ခုကရေဘေးတွေတလောက်ကြီးနေတာတော့မှမြစ်ဆုံစောက်လိုက်ရင်တော့လျှက်စစ်ဖူလုံးမယ်လို့ဆိုတဲ့ဖင်နဲ့ပါဇက်နဲ့နေရာလွှဲထွက်တဲ့ဇကားတွေထွက်လာနေတော့ပဲဒေါ်လာတန်40ကုန်ခံပြီးဖျားတီရေရေခြေလိုက်မိကြမှာဒေါ်လာတွေအပိတ်ခံရတာကလည်းရေရေပြက်သွားတဲ့သဘောပဲကံကောင်းခြင်းတွေစိတ်တုံးသွားတဲ့သဘောပဲမို့လားဒါကြောင့်လဲဝါဝင်ကလေးကဘုတ္တပုခွေးပုတယောက်ကတော့လှူလိုက်တဲ့လှူတွေအလှရေဇက်ခွက်နဲ့လက်နဲ့ကိုပြတ်တယ်လို့မရှိဘူး။ပုံလေးကဆိုလို့ရှိရင်လည်းစံချိန်တင်တဲ့ကရင်နီဒီမောဆိုးနဲ့ဖားဆောင်ချင်းဖလန်းမှလည်းဂန်းတွေရောကြီးတွေရောအဘတရားပဲလှူတာမှဖလန်းပွိုင်းဖိုက်ပန်းကောက်သူ့ကြည်ပန်းမှာလေးပါကင်လောက်ကိုထည့်ပေးလိုက်တယ်။ဒီမောဆိုးမှဆိုလို့ရှိရင်လည်းဘလူးစစ်ကြောင်းဖားဆောင်မှဆိုရင်ကလော့တက်ပြုတ်တာမှပြုတ်တာမှပြောမနေတော့နဲ့ပြုတ်ပြုတ်ကိုပြုံးမယ်။ပကံခစ်ကဆိုလို့ရှိရင်ကျွန်းနေပါလှူကြတာဗျ။ဒီဘက်ခစ်မှာတော့ပေါများနေတဲ့ချင်းကြထန်သဘောက်တွေကိုပါလှူတဲ့သဘောပေါ်ကြစိမ့်ပိမ့်များကလည်းဝါရဖြန့်တဲ့ခါမှာတော့တော်တော်ညံပြင်းတာစတီဗင်ကျောင်းရဲ့ကွန်ဖူဟန်တန်တဲ့ကပါတဲ့တိမ်မော်ကတေယုတ်ဖျားပုံကိုသူ့ဖျားအတွက်ကြားနေပေးထားခဲ့တယ်ဆိုပြီးပြောကြတာလေထောက်ရွှက်ခွဲနေကြတာဂန္ဒီကန္နမတွေကလည်းမချင်းဇောနဲ့အိမ်မက်ထဲမှာဘူးဘူးတဲ့ဆိုပြီးတော့ဂန်းမတွေကရှီသေးတယ်ရှက်ကြောပြတ်ထားတဲ့ဘုဒ္ဓပုခွေးပုကလည်းလောက်တော့မရှက်ဘူးဗျမင်းတို့မင်းကြီးတော်မှသူ့ကိုသူကိုယ်ဟာဖြတ်ပြီးလှူတဲ့ဘလူးမှရှိတယ်ဆိုပြီးကြွေခဲ့သေးတာပဲမဟုတ်လားဘုဒ္ဓဘုခွေးဘူးကအခုဆိုရင်အရင်တုန်းကတော့ဘုဒ္ဓဟောင်းမသွားရဲအခုဆိုလို့ရှင်တော့တနိုင်ငံလုံးဘဲမှမသွားရဲတော့ဘူးပေါ့ဗျာပိုဆိုးတာပေါ့တော်သေးတယ်ဘောမကပါတိုင်းအေရာကြံနေသေးလို့ဒါလည်းသိမကြနိုင်ဘူးစိတ်ဝင်နေတယ်တည်ရင်းနေတာမနေတော့ဟိုင်းကြီးကျွန်းကတော့မှထွက်ပြေးနေကြပြီမဟုတ်လားဘုဒ္ဓဘုခွေးဘူးကတော့ဒီတစ်ခေါက်တော့နောက်ဆုံးခီးပါပဲဇာပန်ပြောသလိုနေပြီးတော့ဝင်မတိုက်ရင်ပြီးတာပဲမဟုတ်လားဒါနဲ့နေပြီးတော့ဆိုလို့တနေ့ကပဲကြက်ပြေးနဲ့မိုင်30ကွာတောင်ပေါ်စခန်းတစ်ခုလည်းပါသွားတယ်ချင်းကြားသဘောက်လေးစင့်ပြေးတာလေဒီကောင်တွေကလာတိုက်ပြေးမှာပဲဆိုပြီးလာတိုက်ဖို့ PDF တွေကိုလက်ရက်ခေါ်နေတာအလူရက်ကိုပင့်နေကြရတာလေခက်တာက PDF တွေကလည်းစိမ့်ပိမ့်နေလို့မတုံတော့မယုံဘူးပေါ့ကွာသူတို့ view ဟာနဲ့သူတို့အစင်းစင်တိုက်နေကြတာမို့စွတ်ယူပြီးဝင်မတိုက်ဘူးစခန်းထိုင်နေတဲ့စစ်ခွေးတွေအထုတ်ပြင်ပြီးဘိုင်းလေပင်ဖြစ်တယ်လို့စောင့်နေကြတာ
บาลูเลสูโรปีวูปีวูอัตเองก็เรดี้เลือกท่าจ้าเกี่ยงเงาเลสูโยไตนี่นะมาตุลุสกันตัวเราเนี่ยนะจ้าตัวเองเอสันนี่เนี่ยตัวไตนี่อะไรสกันนี่สูงขนาดเลยเอสันนี่ก็สาวสาวมามาจ้าด่ากูซอยเดียกันเลยตุจูเนี่ยตุหาเนี่ยมีโอ้โหวีเลือกนี่จ้าละพาบอมาก็ตันนี่เรนเนี่ยยงอายุบงเงินเคลียร์ตัวเลยแต่เกี่ยวไปสิ่งที่นบีกูเลือกตัวละตุดีท่าละก็พ่อผมนั่นเองชาวบ้านส่วนใหญ่นั่งสับปีท่าเลยว่าคุ้มยังยังตลอดก็รู้คุยกันจังแต่มีมาไม่ใช่หรอกจูบีจ้าตลอดไอ้ยังไงก็ไปล่าจ้านั่งสับทุกสถานีจ้าตลอดแต่แค่สุพรรณรวยมาสักแห่งเลยท้ายแต่ยังนี่จะบ่งดูไม่นิชเนี่ยทิ้งน้าเอ็ดแต่เท่าว่ามาถอยย้ายจ้าตลอดปีกงยามีกันเส้นน้าเอ็ดด้วยมีเนี่ยไม่กุลีรีบอลาสูดลูบอบยาแต่เช่นเรื่องนี้ยามลูกเช่นเนี่ยดิสบีเนี่ยละดูไม่ให้ส่วนมูกงมาทันสกันเอาเจ้ามันเข้าดอกเย่ลูน่ามีผิวใสลิเสียใจลิเบอาเมสัยอาเบเนวอันไหนตัวไหนโนเมป่วยดาวิเบะคู่เบมาเจเนกูรู้เลยกูรู้เลยนี่กูเบะจริงๆเลยมันนี่นี่เอานี่จ้าบ้านี่ร้านเนี่ยแกงดูตัวไหนลูซิงอาเมสัยอาเบเนกี่รอบยี่รอบเอาหนึ่งSo put it down.
จำเป็นด้วยแต่เช่นสิ่งงานในช่วงสุดวันเลยทีวีกันช่องนี้ที่คุณพี่ได้ยังจะยังช่องนี้กันในวิโอเจ้าหน้ามาคุกุเต็มวิโอปีดูเรื่องช่องนี้วันเลยแล้วก็แล้วก็ทำใจไปมาก็เพราะสิ่งเจ้าหน้าสิ่งมือผู้ดาบที่ส่งตัววิสุรันเนี่ยที่ส่งเนี่ยแต่เองก็เกี่ยวกับมองชาติอะไรสุวิโอพบยากเลยว่าอันนี้เจ้าหน้าวิสิทธิ์จีเข้ามาแล้วเรื่องมันเนี่ยเอาด้วยว่าเลยก็เพราะสิ่งเจ้าหน้าเดียวในฟิบุปิชมาโอกาสเลี้ยงยามาแต่เองทุกอย่างจะคุกุเต็มวิโออันนี้ทุกอย่างจะมาผู้ดาบก็ลันนั่นเองลิงเวลาเลยตัวเองและแข่งด้วยสมิโอสุจินในปีนี้จะทบุนในติงเอราวะยังจะเอาชนะกันหรือจะลุบงพอยีตาทาวิโอแล้วจะพันธุ์ดินเสชัดคู่บ้ายังจะเอาชนะพบยาจากฟ้าเชียร์ที่เมื่อส่วนน้อยสะสมแล้วจะพันธุ์ดินเสชัดบ้าเวแต่ถึงนั้นจะนักวิจารณ์ที่มีปีดูรูดีแล้วเช่นนี้แข่งจะเป็นมาคิงวิบชวนนายจับบ้าสิทีนี้จะ PVTV เอทุลุ่นเดซามุซีเซนปีสองมิจิบาร์เอเนี่ยมาในงานดูในงานก็อาโลกูเซ็งละปะลงทุนอีชั้นจ้าบาซิลพีวีจีวีเอพื่อตายก็จะต้องมีตาปูตาไหลไปใช่พีวีจีวีเอตอนไลน์สายหาซีซั่นของเด็กพีวีจีวีเอยูทูบชั้นเลยเฟซบุ๊กเพจเลยเว็บไซต์ตัวกันเลยนี่สิทุลินเดซัลีเอชิโร่เมซิมาเนจีจีวีโร่เอสแตทไลท์ชั้นเลยเรื่องมาเลยจิชูนายพี่ป่าเลยพีวีจีวีเอยูทูบชั้นเลยพี่เจ้youtube.com/c/pvtv เนี่ยมาโก้ปีตุลีจิชัวเนี่ยยาชื่อยังงูเนี่ยตอนไหนมันนี่เนี่ยสวัสดิ์ปีแกจ่าเรียนในอุตุเองเอาเนี่ยจะยึดตุ้มตาสูงโก้ท่าแป้งจะส่งจะยับจุลกุยในบุชีเวียบีร์โดนหน่วยอุตุเองเอาจวบหน่วยได้สาเจโก้แต่ละเรียนต้องอุตส่าห์ไว้อยู่ไปเรียนชินีไปโจ้หน่วยอุตุเอกาหน่วยใจให้ตุ้มวิดาสุริโนเพิ่มกุญย์สังชาวโบอารมณ์ตาวินสีเลลขยันเจเนตูเรลูเชนเรนินเนเล facebook.com/ourspringshero facebook page กันอีกเซตสัตว์เวียอยู่ในจังประเทศกาปะอะไรไปใช่